မင်္ဂလာပေါင်းနဲ့ပြည့်စုံတဲ့မနက်ခင်းဖြစ်ပါစေရှင်။မဲစီမာအတွက် VOA စီစဉ်ကကြိုဆိုပါရစေ။မဲစီမာအတွက် VOA စီစဉ်တွေကို Washington မြို့တော်ကနေရိုက်ကူးတင်ဆက်နေတာဖြစ်ပါတယ်။ဒီကနေ့မှာတော့စိတ်ဝင်စားစရာနိုင်ငံတကာသတင်းဆောင်မတွေ၊ American နဲ့ကမ္ဘာယဉ်ကျေးမှုခေတ်ရစီသတင်းတွေနဲ့ဒီကနေ့အတွက်ငွေကြေးဈေးကွက်သတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်ရှင်။အခုရင်ဆုံးကမ္ဘာနိုင်ငံရေးသတင်းတပုတ်နဲ့တင်ဆက်ပေးကြပါရယ်ကမ္ဘာမှာစစ်ပွဲကြီးတွေကြုံနေရတဲ့အချိန်စီးပွားရေးအားပြိုင်မှုတွေပြင်းထန်နေတဲ့အချိန်နိုင်ငံတစ်ခုရဲ့ပြည်တွင်းပြည်ပနိုင်ငံရေးမူဝါဒတွေကအထူးအရေးကြီးတာပါအခုဒီအပိုင်းမှာထွက်ပေါ်နေတဲ့နိုင်ငံရေးသတင်းတပုတ်ကိုတင်ဆက်ပေးကြပါရယ်2008ခုနှစ်ကတည်းကစီစဉ်ခဲ့တဲ့ပိုလန်နိုင်ငံကအမေရိကန်ဒုံးကာကွယ်ရေးစခန်းကိုပြီးခဲ့တဲ့အပတ်ကဖွင့်လှစ်ခဲ့ပြီးဒီပွဲကိုအမေရိကန်တာဝန်ရှိသူတွေတက်ရောက်ခဲ့ပါရယ်ပိုလန်သမ္မတအန်ဒရေ့စ်ဒူဒါကအမေရိကန်သမ္မတအဆက်ဆက်ရဲ့တာဝန်ယူမှုကိုချီးကျူးပြောဆိုခဲ့ပါတယ်။ Możemy z całą pewnością powiedzieć, że Stany Zjednoczone American Bianzura Poland သမ္မတနိုင်ငံနဲ့မြောက် Atlantic မဟာမိတ်စစ်စာချုပ်အဖွဲ့တစ်ခုလုံးအတွက်လက်ဆုပ်လက်ကမ်းပြန့်နှံ့တဲ့လူငုံရေးအရာအမခံသူတယောက်ပါ။ American အတွက်စကလုံးတွေကနှွေးထွေးပေမဲ့အောက်ခြေမှာတော့ဥရောပလူငုံရေးအတွက်American သမ္မတဒေါ်နယ်ထရန့်တက်လာရင်ဘလို့ဖြစ်မလဲဆိုတာစိုးရိမ်နေကြပါတယ်။2018ခုနှစ်တုန်းကထရန့်ကနေတိုးကိုခင်မရှိတော့ဘူးလို့ပြောဆိုခဲ့ပြီးမဟာမိတ်တွေကိုအကြိမ်ကြိမ်ဝေဖန်ခဲ့တာပါ။23 of the 28 member nations အဖွဲ့ဝင်28နိုင်ငံထဲက23နိုင်ငံဟာသူတို့ပေးသင့်တဲ့လောက်ကိုမပေးသေးပါဘူး။သူတို့ကာကွယ်ရေးအတွက်ပေးသင့်တဲ့ပမာဏကိုမပေးတာပါ။ဒါဟာ American အခွန်ထမ်းတွေအတွက်မတရားပါဘူး။ People and taxpayers of the United States 2018ခုနှစ်နေတိုးထိပ်သီးအစည်းအဝေးမှာဥရောပနိုင်ငံတွေအနေနဲ့စစ်စရိတ်ပိုမတုံးဘူးဆိုရင်အမေရိကန်ဟာမဟာမိတ်အဖွဲ့တွေကထွက်မယ်လို့ထရမ့်ကချိန်ချောက်ခဲ့တဲ့အကြောင်းမဟာမိတ်တွေကပြောပါရယ်။ဒါကိုထရမ့်ကအောင်မြင်မှုအဖြစ်ပြောပါရယ်။အားလုံးကသူတို့ကတိပြုထားတဲ့ပမာဏအတိုင်းတိတိတသာတိုးဖို့သဘောတူထားပါရယ်။သူတို့မစင်စားဘူးတဲ့ပမာဏအတိုင်းသာထိတိုးလာကြမှာပါ။ဒီနှစ်ဖေဖော်ဝါရီလမဲဆွယ်တုန်းကထရမ့်ပြောလိုက်တဲ့စကားကြောင့်နေတိုးအဖွဲ့အတွင်းတုံ့လှုပ်ကုန်ပါတယ် One of the presidents of a အဲ့ဒီတည်းကနိုင်ငံကြီးတစ်ခုရဲ့သမ္မတကမတက်ရက်ပြီးမေးခဲ့ပါတယ်ကျွန်တော်တို့မပေးလို့ရုရှားကလာတိုက်ရင်ကျွန်တော်တို့ကိုကာကွယ်မှာလားဆိုပြီးမေးပါတယ်ကျွန်တော်ကလည်းမပေးခဲ့ဘူးမလားပေးဖို့ပြက်ကွက်ခဲ့တာလားဆိုပြီးပြန်မေးတော့ဟုတ်တယ်ဒါမျိုးဖြစ်ခဲ့ရင်ဘယ်လိုလုပ်မလဲဆိုပြီးမေးပါတယ်ကျွန်တော်ကလည်းမကာကွယ်ဘူးလို့ဖြေခဲ့ပါတယ်ခင်ဗျားတို့ကြိုက်တာလုပ်ဆိုပြီးတော့ကျွန်တော်ကအားပေးလိုက်ဦးမှာပါအဲ့ဒါကြောင့်ခင်ဗျားတို့ကြားတဲ့နာကိုတော့ပေးရမှာပါထရမ့်သမ္မတဖြစ်လာရင်နေတိုးမှာမိတ်တွေကိုစစ်စရိတ်ပို့သုံးဖို့ဖိအားတွေထပ်ပေးမှာဖြစ်တဲ့အကြောင်းနေတိုးအဖွဲ့မူဝါဒစီမံရေးရာဌာနမူဟောင်းဖာဘရစ်ပိုတီယာကပြောပါတယ် I'm not so sure we can talk about that 2018တုန်းကလို့နေတိုးအဖွဲ့ကြီးတီရှိရေးကိစ္စချင်းချောက်နေတာကိုပြောရမလားဆိုတာမသိကြပါဘူးဒါပေမဲ့လည်းသိကြတာကသူ့အနေနဲ့ဈေးစစ်တောင်းဆိုမှုတွေကိုပြင်းပြင်းထန်ထန်လုပ်မှာပါနေရခိုင်နှုံးပြည်မီရေးကိုတောင်းဆိုရုံနဲ့မကတခေမျိုးဇွန်လမှာကျင်းပမဲ့နေတိုးထိပ်သီးစုဘက်မှာနှစ်တသမာ5သုံးမဟုတ်300ခိုင်နှုံးအထိတောင်းဆိုဖို့လမ်းခင်းမှာပါယူကရိန်းကိုရုရှားကျူးကျော်ပြီးတဲ့နောက်ဒီလိုတောင်းဆိုမှုမျိုးကိုဥရောပနိုင်ငံတော်တော်များများကကြိုးဆိုနေပါပြီ The Eastern Front allies like Poland for example but also the Baltic and even အရှေ့ဘက်မှာရှိတဲ့ပိုလန်လိုမဟာမိတ်တွေမှာက Baltic နဲ့ Nordic နိုင်ငံတွေကလည်းဒါကိုကောင်းတဲ့ကိစ္စအဖြစ်မြင်လာပါပြီ။ဘုံပူပေါင်းကာကွယ်ရေးကိစ္စမှာသူ့ရဲ့အပေးယူဆန်တဲ့ဝါဒကြောင့်မဟာမိတ်တချို့အကြာစိုးရိမ်မှုတွေလည်းရှိနေတယ်လို့ကျွန်တော်ထင်ပါတယ်။သူ့အပေါ်သစ္စာရှိတဲ့မက်သျူးဝစ်တိတ်ကာကိုနေတိုးအဖွဲ့ဆိုင်ရာအမေရိကန်တန်အမတ်ကြီးဖြစ်ဒေါ်နယ်ထရန့်ကယာထားပါတယ်။ထရန့်ရဲ့ထုတ်ပြန်ချက်ထဲမှာတော့ဝစ်တိတ်ကာဟာနေတိုးမဟာမိတ်အဖွဲ့နဲ့အမေရိကန်ဆက်ဆံရေးကိုခိုင်မာစေမှာဖြစ်ပြီးအမေရိကန်ကိုပထမဦးစားပေးမှာဖြစ်တယ်လို့ဖော်ပြပါတယ်။ဝိတိတ်ကာကိုအမေရိကန်စစ်နေအထက်လွှတ်တော်ကအတီးပြုတ်ခန့်အပ်ပေးရအောင်ပါပါခင်ဗျာဒရုန်းပြန်တန်းတဲ့ဒဝီဝီမီးသန်းတွေချမ်းမှာကလေးတွေအာယုံစူးစိုက်တင်ယူကြရပါတယ် Free Sky လွတ်လပ်တဲ့ကောင်းကင်လို့နာမည်ပေးထားတဲ့အဝေးထင်းဒရုန်းပြန်တန်းရေးချောင်းကနေစဉ်မြင်နေကြမြင်ကွင်းနဲ့ကြားနေကြအသံတွေပါလုံးညီအခြေအနေကြောင့်နေရာကိုတော့ထုတ်ဖို့မပြောပါဘူးအစင်သစ်ဖြစ်ပြီလားပထမကျင့်သားရဖို့လိုတယ်ဆက်ဝိုင်းပုံစံပြန်တမ်းမယ်နောက်စီးဝိုင်းအကွင်းတဲကိုဖျက်ပြန်မယ်ဆဟီကချတ်ကလီချင်အစီအစဉ်တွေကိုစပြီးတော့တီထွင်နေသူပါသူဟာဂီတတင်နေဆရာပါဒ
ဒါပေမဲ့ရုရှားကျူးကျော်စစ်ကြောင့်သူကိုယ်တိုင်ဒရုန်းယာဉ်တွေသုံးမှုပြန်ပြီးတော့လေ့ကျင့်ခဲ့ပါတယ်။ဒီကြေကွဲစရာဖြစ်ပျက်ကြီးဟာရှောင်မေဆိုရင်ရှောင်လို့ရခဲ့တဲ့အဖြစ်ပြဲလို့သူကပြောပါတယ်။စစ်ဖြစ်ပြီး9ရက်မြောက်တဲ့နေ့ကျွန်တော်ဝန်ကွဲအမျိုးတယောက်အသက်ခံရတယ်။သူကရန်သူတွေကိုကင်းထောက်ကြည့်တာ။ Mavic Camera တဲ့အဝေးထိန်ဒရုန်းတွေပို့လို့ရတယ်။ဒါပေမဲ့သူရောသူ့ရဲဘော်တွေရောဘလို့တောင်းရမယ်မသိဘူး။လူကိုယ်တိုင်ထွက်ပြီးကင်းထောက်တော့တေကုန်ကြတယ်။ဒါကြောင့်သူကဒရုန်းယာဉ်တွေကိုဘယ်လိုသုံးမလဲဆိုတာကိုလေ့လာခဲ့ပါတယ်။ဒရုန်းယာဉ်တွေကိုပြန်တန်းတယ်ဆိုတာဂီတတူရီယာတခုကိုတိမှုတ်တယ်လို့ပဲလို့သူကပြောပါတယ်။ဂီတအနုပညာပစ္စည်းတခုကိုတိမှုတ်ဖို့လေ့လာတဲ့အခါကျွန်တော်တို့မျက်လုံး၊အုံနှောက်၊လက်အားလုံးကိုအချိန်ကြိုက်လှုပ်ရှားပါတယ်။ဒရုန်းယာဉ်ကိုထိန်းကျောင်းတဲ့အခါလည်းဒီလိုပါပဲ။အားလုံးတပြေးညီဆက်သွယ်လှုပ်ရှားပါတယ်။ကချတ်ကစစ်တပ်အတွက်အလုပ်လုပ်ပေးနေတဲ့သူမို့တင်းနှံပေးဖို့အချိန်သိပ်ကိုနေပါတယ်။ဒါကြောင့်လေကလေးတွေအတွက်အင်ဂျင်နီယာနီးပညာစေယုကိုအသုံးချဖို့အပြင်ဒရုန်းပြုပြီးဘာသာရက်တွေကိုပေါင်းပြီးတော့သင်ကြားပေးပါတယ်။ဒီထိချုပ်တဲ့မောင်းတံလေးကိုမှလိုက်တာနဲ့ဒရုန်းကအပေါ်ကိုပြန်တမ်းမယ်။အောက်ကိုဆင်းလာမယ်။ရှေ့တိုးနောက်ဆုတ်ဘယ်ညာပြန်တမ်းပါလိမ့်မယ်။ဒါကလိုအပ်တဲ့နေရာမှာမှတ်ထားတဲ့နေရာကိုရောက်အောင်သွားတာပါ။ဒေးဗစ်ကဒရုန်းနဲ့ရုပ်ရှင်ရိုက်ချင်တဲ့သူပါ။ကျောင်းသူတယောက်ဖြစ်တဲ့လီစာကလည်းဒရုန်းကိုဘယ်လိုပြန်တမ်းရမလဲလို့သင်ယူနေပါတယ်။ဒီထက်ကြီးတဲ့အဝေးထိန်ဒရုန်းတွေဆိုရင်ပစ္စည်းကီလိုဂရမ်အများကြီးသိနိုင်ပါတယ်။ကျမကစေးရီအစားအသောက်တွေကိုဒီလီနဲ့ပို့ဆောင်ပေးချင်ပါတယ်။တချို့ကလေးတွေကစစ်တပ်မိသားစုအတန်းဝိုင်းကပါ။သင်တန်းကသူတို့အတွက်အခမဲ့ပေးပါတယ်။ဒရုန်းရင်ကိုဘယ်လိုပြန်တမ်းမလဲသင်ယူချင်တာကစစ်ပွဲနေလဲဆက်နွှဲနေပါတယ်။ဒီစကောမီအီဗင်ဇာရစ်တမဖေကစစ်တက်ကပါသူကဒရုန်းရင်တွေကိုသုံးပါတယ်ကျမလည်းတင်ခွင့်ရရင်တိတ်ကောင်းမယ်လို့တွေးမိပါတယ်အခုစစ်ကဖြစ်နေတာဆိုတော့ဒရုန်းကိုဘလို့ပြန်ရမယ်ဆိုတာသိဖို့အရေးကြီးပါတယ်ကချတ်ကတော့သူ့ရဲ့အဓိကရည်မှန်းချက်ဟာကလေးတွေဒရုန်းတွေကိုစစ်ပွဲအတွင်းမှာမဟုတ်ပဲညီညွတ်တဲ့အချိန်မှာသုံးကြဖို့လို့ဆိုပါတယ်စစ်ပွဲကိုသွားဖို့ကျွန်တော်ကကလေးတွေကိုတင်ပေးတာမဟုတ်ပါဘူးဒရုန်းကအနာဂတ်အတွက်ပါကျွန်တော်တို့ကမြင်းတွေကိုတုံးတဲ့ခစ်ကနေကားတွေကိုတုံးတဲ့ခစ်နောက်ဒရုန်းတွေတုံးတဲ့ခစ်ကိုရောက်လာတော့ပါဒရုန်းယာဉ်တွေကနေရာတိုင်းအတွက်တုံးရတော့မှာပါ Free Sky ဒရုန်းယာဉ်လေ့ကျင့်ရေးအကြောင်းကအသက်6နှစ်ကနေ16နှစ်ကြားကလေးတွေကိုလေ့ကျင့်ပြီးတာပါသင်တန်းခန်းတိုင်းမှာကျောင်းသားတွေအပြည့်ပဲလို့လေကချတ်ကပြောပါတယ်ရှင်ကမ္ဘာအံပွဲရှေးဟောင်းအမွေနှစ်တွေထဲမှာကျောက်တုံးကြီးတွေနဲ့တိဆောက်ထားတဲ့အီဂျစ်နိုင်ငံကပိရမစ်အဆောက်အုံတွေလည်းပါဝင်ပြီးကမ္ဘာလက်ခီးသွားတွေတအံ့တော်ငေးကြီးရလောက်အောင်ဆွဲဆောင်နိုင်တယ်ဆိုပေမဲ့အခုတော့အဲ့ဒီပိရမစ်တွေနားတဝိုက်လူတွေနဲ့ယဉ်ပါတဲ့လမ်းဘေးခွေးတွေကခီးသွားအများစုရဲ့အာယုံဆိုင်မှုကိုပိုရလာနေပါတယ်။ဒါကလည်းသိမကြသေးခင်က136မီတာလောက်မြင့်တဲ့ကာဖရီပိရမစ်ရဲ့ထိန်နားထိတက်ပြီးငှက်တွေကိုလိုက်ဟောင်နေတဲ့အပိုလိုဆိုတဲ့လမ်းမေးခွေးတကောင်ရဲ့စွန်းစားကန်းကို Alex Lance ဆိုသူအမေရိကန်ကမ္ဘာလက်ခီးသွားတူကဗီဒီယိုရိုက်ပြီးဆိုရှယ်မီဒီယာပေါ်တင်လိုက်ရကလူပိုသိသွားပြီးတဲ့နောက်ပိရမစ်တွေရှိရာကိုအလဲလာကြသူတွေကြားမှာဒီလမ်းမေးခွေးတွေကဆွဲဆောင်မှုအသစ်တစ်ခုဖြစ်လာတာပါတကယ်တော့ဒီလမ်းမေးခွေးတွေဟာရှေးဟောင်းပိရမစ်အဆောက်အုံကြီးတွေကိုသူတို့အိမ်တွေလိုသဘောထားရင်နှစ်ပေါင်းများစွာဒီမှာကျင်လည်ကျဆားနေကြတာဖြစ်ပါတယ်။ပိုလန်ခရီးသွားတစ်ယောက်ကဒီခွေးတွေပေါ့အကောင်းမြင်ပါတယ်။ We cannot stop animals be part of what something could just ဒီလိုတမိုင်းဝင်အဆောက်အုံတွေကြားမှာရှိနေတဲ့တိရိစ္ဆာန်တွေကိုတော့ရှောင်ကွင်းသွားလို့မရပါဘူး။သူတို့ကလည်းသဘာဝအတိုင်းသွားလာနေကြတာပါ။ခွေးတွေရှိနေတဲ့ဒီလိုပတ်ဝန်းကျင်မျိုးမှာနေသားကြသွားအောင်ကိုယ့်ဘာသာကိုနေတတ်ဖို့ပဲလိုပါတယ်။ခွေးတွေကတော့အမြင့်တွေ့ရင်တက်ချင်တက်မှာပဲလေ။ရှေ့ခေတ်ဟောင်းအီဂျစ်ရဲ့ဇရုဒ္ဓမြောက်ဖာရိုဘီယံကာဖရီလက်ထက်ကတည်သွားခဲ့တဲ့ကာဖရီပိရမစ်ကြီးတစ်ဝိုက်မှာအနုဘစ်လို့ခေါ်တဲ့ခွေးဥကောင်းတဲ့လူကိုယ်ခန္ဓာရှိနတ်ဘုရားတစ်မျိုးရဲ့ရုပ်ထုတွေရှိပါတယ်။ဂီဇာဆိုတဲ့အဲ့ဒီဒေသကိုအလဲလာကြတဲ့ကမ္ဘာလှည့်ခီးသွားတွေကလမ်းမေးခွေးတွေကိုမြင်ရတိုင်းဖာရိုဘီယံခေတ်တည်းပြန်ရောက်သွားတယ်လို့ခံစားရတယ်လို့ပြောသူတွေတောင်ရှိပါတယ်။ပိရမစ်ထိပ်ကိုတက်တဲ့အပိုလိုဆိုတဲ့ခွေးလေးကိုအခုဆိုရင်ပိရမစ်ပပီးလို့လူပိုသိလာကြတယ်လို့ကမ္ဘာလက်ခီးသွားတွေကြားမှာသူ့လိုလမ်းမေးခွေးတွေအကြောင်းထည့်သွင်းပြောဆိုလာကြပြီးအစာကျွေးသူတွေရေတိုက်သူတွေနဲ့ခွေးတွေကိုပြုစုလာကြပါတယ်။ပိရမစ်တွေအနီးတစ်ဝိုက်လမ်းမေးခွေးတွေဟာပန်ရှင်မဲ့ဆိုပေမဲ့သိချစ်စရာကောင်းတဲ့ခွေးတွေပါလို့
Christian Geza Igeha Pension Amusement Uga Pyobare. You know, amazing because it's a once in a lifetime shot video. Tike ko an o sia kaung na ba bae. Khwe kle a polo ye swun sa khan video ga tatat ma de chain sha sha pa pa chi ya ra myo ba. Ai yo pyramid na tawai ma shi de khwe re ko lu re ga po pi lo ayon sai la ja ba de. Egypt ma so yin khwe re ko saung shaut de snit ga le a ne ni ba de de. Egypt ga pyramid de da khwe re balaw thi chit sia kaung de le so ra ko de ka ba long ga ti si chin ma de. Lu re ne a yan yin ba pi lo chit pho kaung de khwe re ba.ဒီလမ်းဘေးခွေးတွေဟာလူလတ်မှုကိုပိုကြိုက်ကြတာကြောင့်အိမ်မွေးခွေးဘွားကိုမခံယူလို့ရဘူးလို့ထင်စရာရှိပေမဲ့သူတို့ကိုရေနဲ့အစာအသောက်တွေဘယ်အချိန်လာကြွေးကြွေးပျော်ရွှင်စွာနဲ့စားတောက်နေတာကိုကြည့်ရင်သူတို့လည်းလူတွေနားနေပြီးအယူအယကိုခံကျင်ကြတာသိကြပါတယ်လို့ကေဇယီဂီဟာပိုင်ရှင်ဘီကီမစ်ရှယ်ဘရောင်းကရှင်းပြပါတယ်အပိုလိုရဲ့စွန်စားကန်ဗီဒီယိုကိုကြည့်ရပြီးနောက်အီဂျစ်ကိုလာလေကြသူတွေကတချို့ဟာပိရမစ်ဒေတာခွေးတွေကိုမွေးစားဖို့လွှတ်ဆောင်လာကြပါတယ်။အခုဆိုရင်အပိုလိုအကြောင်းဗီဒီယိုရိုက်ခဲ့တဲ့ Alex Lane ရဲ့မိတ်ဆွေ Marshall Mosha ဟာအပိုလိုရဲ့သမီး Anubis ဆိုတဲ့ခွေးမလေးကို American ခေါ်သွားပြီးမွေးစားဖို့ခွင့်ပြုချက်ရတော့မှာဖြစ်ပါတယ်။အပိုလိုရဲ့အစွန်စားကန်ဗီဒီယိုကြောင့်ပိရမစ်ဒေတာခွေးတွေကိုစိတ်ဝင်စားနဲ့ကြည့်ဖို့လာကြတဲ့ခီးသွားဧည့်သည်လည်းပိုတိုးလာပြီးလက်ဆောင်ပစ္စည်းရောင်းတဲ့ဆိုင်တွေကအစစီးပွားရေးပိုကောင်းလာကြတယ်လို့ဒေသခံတူကပြောပါတယ်။ والله انا شفت ان اللي حصل ده يعني كانت نكده من السماء ခုလိုဖြစ်လာတာကိုတွေးကြည့်တော့ Egypt လမ်းဘေးခွေးတွေကိုကောင်းကင်ဘုံကနဲ့ဆောင်းလျှောက်လိုက်တာပဲလို့မြင်မိပါတယ်။ Pyramid တွေကခွေးတွေအကြောင်းလူသိများလာတာနဲ့အမျှခီးသွွားတွေကဒီခွေးတွေကိုကျွေးမွေးပြုစုတာမျိုးဓာတ်ပုံအတူရိုက်တာမျိုးတွေလောက်လာကြတယ်လို့ခီးသွွားလုပ်ငန်းလည်းပိုကောင်းလာစီပါတယ်။အပိုလိုခွေးလေးရဲ့ကြော်ကြားမှုကအီဂျစ်မှာရှိတဲ့လူရှင်အဖွဲ့အစည်းတွေကိုတောင်းအားဖြစ်စေပြီးတော့လမ်းဘေးခွေးတွေကိုစောင့်ရှောက်ရမယ်ဆိုတဲ့အသိစိတ်ကိုလည်းရသွားစီမယ်လို့မြင်ပါတယ်။၃နှစ်သားအရွယ်ရှိပြီဖြစ်တဲ့အပိုလိုဆိုတဲ့ခွေးဒီလေးဟာသူ့အုပ်စုထဲမှာခေါင်းဆောင်ဖြစ်ပြီးအင်မတန်ရဲရင့်သူကိုအုပ်စုကိုအကာအကွယ်ပေးလေရှိသူလို့ဒေသခံတွေကပြောပါတယ်။ပိရမစ်တစ်ဝိုက်ခွေးတွေဟာလွင်တီးခေါင်မြင့်ဒေသကပြင်းထန်လာတဲ့ရာသီဥတုအခြေအနေအောက်မှာနေထိုင်ရင်းကြီးပြင်းရှင်သန်နေကြသလိုဒီခွေးမျိုးအစားကအကြမ်းမမ်းခံနိုင်တာညာရီမြန်မာတဲ့ခွေးအမျိုးအစားလည်းဖြစ်တယ်လို့ဆိုပါရယ်ခင်ဗျာသတင်းမှန်တွေရဖို့အရေးကြီးတဲ့ဒီကနေ့ခင်ဗျာကမ္ဘာကြီးရဲ့ဘယ်ရက်ဒေတာမှာပဲရောက်နေပါစေခလုတ်တစ်ချက်နှိမ့်လိုက်ုံနဲ့သတင်းမှန်တွေရယူနိုင်ပါပြီလက်ဖျားလေးနဲ့တစ်ချက်တောက်ုံနဲ့ရယူနိုင်မဲ့သတင်းတွေနိုင်ငံရေးဖြစ်စဉ်တွေတကယ့်ဘဝဇာတ်လမ်းတွေ one click ခလုတ်တစ်ချက်နှိမ့်ုံနဲ့ကမ္ဘာရဲ့ရက်ကအသံတွေကိုချိတ်ဆက်နားဆင်နိုင်မှာဖြစ်ပါတယ်ဘယ်ချိန်ဘယ်နေရာကပဲဖြစ်ဖြစ်VUE Plus application ကို download ရယူပါဆက်လက်ပြီးနောက်ဆုံးရငွေလဲနှုန်းရွှေဈေးနဲ့ဆက်သုံးစီဈေးနှုန်းတွေကိုပြောပြပေးပါမယ်။နိုဝင်ဘာလ28ရက်နေ့ဘိုဘန်သတ်မှတ်ငွေလဲနှုန်းကတော့ American Dollar ကိုမြန်မာကျပ်ငွေ 2100 ကျပ်ရှိပါတယ်။ရန်ကုန်မြို့ရဲ့တရားဝင်ငွေလဲကောင်တာတွေမှာတော့ဘိုဘန်သတ်မှတ်ဈေးတိုင်းဝယ်ဈေး 2100 ကျပ်ရှိပြီးရောင်းဈေးကတော့ 2106 ကျပ်ကနေ 2110 ကျပ်နဲ့ဒေါ်လာငွေလက်ကျန်ရှိသလောက်ရောင်းချပေးနေပေမဲ့ပြန်ပပေါင်းစင်းမှာတော့မနေ့ကဗုဒ္ဓဦးနေ့ညနေပိုင်းမှာဒေါ်လာကိုဝယ်ဈေး 4,350 ကျပ်ဝန်းကျင်ရှိခဲ့ပြီးရောင်းဈေးကတော့ 4,450 ကျပ်ဝန်းကျင်ထိဈေးပေါင်းနေခဲ့တာပါရွှေဈေးကတော့ခောက်ရွှေတစ်ကျပ်သားကိုရန်ကုန်ရွှေလုံငန်းရှင်များအသင်းကသတ်မှတ်ရင်းညွှန်းဈေး 53,500 ကျပ်ဝန်းကျင်နဲ့သာအရောင်းဝယ်ပြုလုပ်ဖို့ထုတ်ပြန်ထားပြီးမဲ့ပြန်ပအခောက်ရွှေဈေးကမှာတော့63,000ဝန်းကျင်နဲ့ရောင်းဝယ်ခဲ့ကြပါတယ်ဆက်သုံးစီဈေးနှုန်းတွေကတော့ outdate 92 ron တလီတာကို 2,955 ကျပ်နဲ့outdate 95 ron တလီတာကို 3150 ကျပ်ဈေးဖြစ်ပါတယ်ဒီဇယ်တလီတာကတော့ 2620 ကျပ်ပါအထက်ပေါ်ပြပါဈေးနှုန်းများကတော့ချိန်နဲ့မျှပြောင်းလဲမှုရှိနိုင်ပါတယ်မန္တလေးနဲ့တခြားမြို့ကြီးတွေမှာလည်းရန်ကုန်နဲ့ဈေးနှုန်းခွာခြားချက်ရှိပါတယ်ခင်ဗျာမဇီမာအတွက် VOA စီစဉ်နေကတော့ဒီလောက်ပါပဲရှင်။မဇီမာအတွက် VOA American အသံရဲ့တင်ဆက်မှုတွေကို VOA ရဲ့24နာရီလူလူမိတ်ဆွေရုပ်သံလိုင်းကဖမ်းယူကြည့်ရှုနိုင်တဲ့အပြင် YouTube ပေါ်ကနေမဇီမာစာမျက်နှာဖြစ်တဲ့မဇီမာ TV စာမျက်နှာနဲ့မဇီမာ Facebook လူမှုကွန်ရက်တွေပေါ်မှာလည်းရှုစားနိုင်ကြပါတယ်ရှင်။မဇီမာအတွက် VOA အစီအစဉ်တွေကိုရှုစားခဲ့ကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။အားလုံးအတွက်မင်္ဂလာရှိတဲ့နေ့လေးတစ်နေ့ဖြစ်ကြပါစေ။